Hey yo alung bae ming kla ba September la 3 ye ne ye ma ne pa a thu tri mya ko patama song lo yin tu shin tin set taw ma phi par de bi ma naw video le rui le chi ya ma phi par de chano channel ko like subscribe melaw te yin che pyo pi lo pi ja ba lo patama song taw su chin ma de da so yin daw sa cha ya aw a myo ta ngin ngwe ye a su ya ne myanmar nai ngai long sai ya chang ta mya democratic tat u ABSDF do a cha nai ngai ye lu thu si yong ye si ye ne ဗန္ဒာရေကန္ဒမြားတွင်ပူပေါင်းဆောင်ရွက်ရာနားလည်မှုစာချုပ်လွှာလက်မှတ်ရေးထိုးခဲ့ကြောင်း ABSDF တွေးဖက်အထွေထွေအတွင်းရေးမှုတီရေးဖို့ကြော်ကြော်လင်းကပြောဆိုထားပါတယ်။ကောင်းလိုက်တဲ့တည်င်းကွာဘလို့ကောင်းလိုက်တဲ့တည်င်းလေကွာ။နောက်တည်င်းမကွေတိုင်းမြန်မြုပ်အဝင်ရှိအကြံဖက်စစ်တပ်ကိတ်စခန်းကိုလက်နက်ကြီး drone ဖြင့်ပုံကျိတိုက်ခိုက်ခဲ့ရာစစ်ခွေတကောင်တေဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တည်င်းနောက်တည်င်းတနင်္သာရီတိုင်းလောင်လုံးမြုပ်နေကျေးရွာငားရွာအတွင်းလှေပက်ခုယူဖြစ်စီနေသောအကြံဖက်စစ်ခွေးစစ်ကြောင်းကိုမိုင်းဆွဲပစ်ကတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီစစ်ခွေး40ကောင်တိဆုံးသည်ဟုသိရပါသည်။ကောင်းလိုက်တဲ့တည်င်းများများတည်ကြပါကွာ။နောက်တည်င်း။ဩဂုတ်လအတွင်းဒုတ်ဘူမှုကြီးတုံးဦး၊ဘူမှုနှုတ်ဦး၊ဘူကြီးနှုတ်ဦး၊ဘူတုံးဦးအပါဝင်တတနဲ့ရေ42ဦးပြည်သူရင်ခွင်ကိုလုံးကြောင်းကကွေရေးဝန်ကြီးဌာနအမျိုးသားညီငွဲ့ရဲ့အစိုးရကပြောဆိုထားပါတယ်။ကောင်းလိုက်တဲ့တတင်းနောက်တတင်းစကိုင်းတိုင်းချောင်းဦးမြုပ်နေကန်ကြီးကုန်းပြိုဆိုတီစကန်ကိုလက်နက်ကြီးဖြင့်ပိတ်ခတ်တိုက်ခိုက်ခဲ့ရာအချမ်းပစစ်ခွေးနဲ့ခွေးပြိုခုနှစ်ကောင်တည်ဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တတင်းနောက်တတင်းစကိုင်းတိုင်းရင်မပြမြုပ်နေမုံရွာပတင်လန်းပေါ်တွင်အချမ်းပစစ်တက်စစ်ချောင်းကိုမိုင်းဆွေးတိုက်ခိုက်ခဲ့ရာခွေးဘူးတကောင်တေဆုံးပြီးစစ်ခွေးခွေးရဲငါးကောင်အပင်အထံဒဏ်ရာရရှိအထိနာသောစစ်တပ်စစ်ကြောင်းကအမျိုးသမီး23ဦးအပါအဝင်ပြည်သူ23ဦးကိုဖမ်းဆီးသွားတယ်လို့သိရှိရပါတယ်ပြည်သူတွေအတွက်တော့စိတ်မကောင်းပါဘူးတေဆုံးတဲ့ဘူးတကောင်နဲ့ဒဏ်ရာရရှိသောခွေးငါးကောင်အတွက်ကောင်းလိုက်တဲ့တည်နောက်တည်ကချင်းပြည်နယ်ကြအင်းစိတ်ကြီးမြုပ်နေဖျားတုံးစုတန်ဖြိုစရက်ကားလန်ပိုကစစ်ကောင်စီရဲ့လွတ်စင်တက်စခန်းကိုစတိမာလာစနေရမနက်ပိုင်းမှာ KNU တပ်မ6နဲ့ပူပေါင်းတပ်တွေကတင်းယူလိုက်ပြီလို့သိရှိရပါတယ်။ကောင်းလိုက်တဲ့တတင်းနောက်တတင်းစစ်ကောင်စီကစစ်မှုမထမ်းမနေရဥပဒေဖြင့်အတင်းအဓမ္မစုဆောင်ကရှမ်းပြည်နယ်ရခိုင်ပြည်နယ်စစ်တပ်ပူဆောင်ခဲ့သည့်စစ်မှုထမ်းအမှတ်စဉ်တိမှစစ်တင်တန်းစင်400ကျော်တည်ဆုံသည်ဟုသိရှိရပါတယ်။ဒီတတင်းကတော့ကောင်းလိုက်တဲ့တတင်းပြောမှလားနောက်တတင်းလောက်ပဲပြောမှလားမသိဘူး။ဒီတိုင်းပဲထားခဲ့မယ်ကွာတုံ့ချင်းတော့ပဲအောက်မှာ comment လေးရေးပေးလိုက်တော့ September 13ရက်နေ့ရက်မနေ့ပိုင်းအထူးသတင်းကတော့ဒီလောက်ပါပဲကေဒါဆိုရင်တော့ကျွန်တော်တို့ပထမဆုံးကြည့်မယ့်ဗီဒီယိုကတော့ထိုင်းနိုင်ငံကရေပိရှောင်ပြည်သူတွေကိုရဟရင်ဖြစ်အကူအညီပေးတာပေါ့နော်ဒါပေမဲ့ကျွန်တော်တို့နိုင်ငံရဟရင်ကဘယ်မှာရောက်သွားတာလဲတစ်ချက်လုံးနဲ့ဆင်ကြည့်အောင်မင်္ဂလာပါရှင်ထိုင်းနိုင်ငံအတွင်းကရေကြီးရေကျန်မှုတွေမှာပိတ်မိနေတဲ့ထိုင်းပြည်သူတွေကိုထိုင်းတပ်မတော်ကရဟရင်နဲ့စေဝါနဲ့စားနပ်ရိက္ခာတွေကိုလိုက်လံချပေးနေတာကိုထိုင်းသတင်းမီဒီယာတွေကဖော်ပြနေကြပါတယ်ရှင်။အိနေချင်းနိုင်ငံများဖြစ်ကြတဲ့ထိုင်းနိုင်ငံနဲ့လာအိုနိုင်ငံကစစ်တပ်တွေဟာရေကြီးရေလျှံမှုဖြစ်ပွားရာဒေသကပြည်သူတွေကိုသူတို့နိုင်ငံရဲ့လေတက်ကိုအသုံးပြုပြီးရေပေးကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ပေးနေကြကြောင်းသိရှိရပါတယ်။ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်ခရိုင်နဲ့ချင်းမိုင်ခရိုင်တို့မှာရေကြီးရေလျှံမှုဖြစ်ပွားနေတဲ့နေရာတွေကိုထိုင်းတော်ဝင်လေးတက်မှာလေရင်ရဟတ်ရင်တွေကိုအသုံးပြုပြီးရေဘေးတင်နေတဲ့ပြည်သူတွေကိုကယ်ထုတ်ပေးတာအစားအစာပေးဝေတာစတဲ့ကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ပေးနေတယ်လို့သိရှိရပါတယ်မြန်မာနိုင်ငံရဲ့အင်းဒီချင်းလေတက်တွေကရေဘေးတင်ပြည်သူတွေကိုကူညီဆောင်ရွက်ပေးနေပေမဲ့လည်းမြန်မာပြည်မှာအာဏာသိမ်းထားတဲ့တပ်မတော်ကတော့လေတက်ကိုအသုံးပြုပြီးလေရင်နဲ့အရသာပြစ်မှတ်မြို့တွေနဲ့ရွာတွေကိုဘုံကျဲတိုက်ခိုက်နေပါတယ်ရှင်နိုင်ငံတော်ရဲ့အတိုင်းအမြံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကနိုင်ငံမှာအခုလိုသဘာဝဘေးအန္တရာယ်တွေနဲ့ပြည်သူလူထုကြုံတွေ့ရတဲ့အခါအရေးပေါ်ကူညီကယ်ဆယ်ရေးလုပ်ငန်းတွေလုပ်နိုင်မှုရည်ရွယ်ချက်နဲ့ရဟတ်ရင်ဝယ်ယူခဲ့တာကိုလည်းစစ်ကောင်စီကတရားစွဲဆိုထားပါတယ်အန္တရာယ်လက်ထက်ကဖြူးမာရည်ကြီးတော့ရဟတ်ရင်နဲ့ကိုယ်တိုင်သွားခဲ့တဲ့တက်ချုပ်ကြီးကိုရှာမတွေ့သေးပါဘူးအရန်စီမံခန့်ခွဲတက်ပါတယ်ဆိုတဲ့တက်ချုပ်ကြီးတယောက်ရေဘေးထောက်ပံ့နေအောင်ဆောင်ပြီးစီအောင်ရေဘယ်တော့စေမလဲဆိုတာကိုတောင်းကြည့်နေကြပါတယ်ရှင်။အဲ့ဒီခွေးတွေကဘေတုံးကပြည်သူတွေတက်ကောင်းဖို့လို့လေကွာ။ Gator Swing Dot Now Video ဘာလို့ပေးရမလဲ။လေရင်ပစ်ကူလို့လားလို့မင်းရဲ့ဗီဒီယိုတစ်ချက်လောက်ရှုကြရအောင်။အပီကွာနဲ့ကိုရှာနော်။တပိ
ဘာမှမလုပ်ဘူးအကောင်တို့လည်းလည်းကြားပြီးတော့လေအကောင်နေတော့ပါသွားပြီအကောင်တို့ကြားသွားပြီဟာဘိုးလေးတော့ဆရာကြီးတွေအကောင်တို့ကသူတို့လည်းထဲမှာရောက်နေပြီဘိုးကြီးဒီကကြားသွားပြီအကောင်တို့ဆရာကြီးတွေရဲဘော်တွေအကောင်တို့ကအကောင်တို့ရောက်သွားပြီအကောင်တို့ဒဏ်ရာရတဲ့ကောင်နဲ့ကြားတဲ့ကောင်နဲ့ဟောဝါဝါမင်းအဖေမင်းမသာတော့တဲ့လာပြောလိုက်ရရောဟုတ်ဟောဝါဘူရီယာကြောင်းနေလားမြောက်ဒီကြောင်းလားလေးစားမှုတွေမရှိတော့ဘူးကွာဖန်ခံပြီမှာတော့ဘင်းရလည်းတော့မတည်ဘူးကျွန်တော်လည်းတပည့်ကြီးတက်ကြတဲ့ဟယ်လိုဟယ်လိုဟောဘူရီယာကြီးရတော်ဒီရောဒီဒီဝိုင်းစစ်ကြပါဗျာဒီဝိုင်းစစ်ကြပါဗျာအော်ကျွန်တော်ဘာလို့တန်းနေကြပါဗျာဆင်းရဲတော့ကျွန်တော်တို့ရောဆင်းကောင်းပါလေရပါဦးဗျာပြန်ဆုံးသွားပြီလို့ဟောလေခုနကဒီမကြခင်ရဟိုဟိုဟိုကဘုံကြီးလာပါလားဘုံလေးလာဟောဘုံကြီးဒီကောင်ကဟို15မိနစ်မိနစ်စလောက်ပေါ့ဖြူးဖြူးပြစ်ပြီးတော့တော့ဘယ်လိုပြောမလဲအပြတ်ပြတ်ပြစ်တော့ပြန်ဆက်သွားတာဟောဘုံကြီးဒါမှမဟုတ်အဲကြောင့်一下子過塞莫光過 secret 也不啊哎路別過喏親親領你嫁了呗哎打呗計打所以都宇宙圖啊已經記得哎哎記親領我們都啊東差不對啊東差不沒事吧像呢說滴啊那些轉木抽起來了滴高你啊都路別滴的都路別蛋的都路別漏恐龍爬到都沒過喏滴路別都路轉木爬的古勒記哦你你安娜丁爬的古勒記အန်ဒီယူဘလုကောင်းလောက်ပါဆက်နဲ့ပဲပြောနေတယ်ကိုမအောက်မှာစီလေး30သားရဖို့အတွက်ဇေယအဲ့လောက်မရဘူးကိုအမတို့တွေ့ထားပြီးသားနော်စီလေး30သား၅ကျပ်သားရဖို့အတွက်လူတိုင်းကစီနေလိုက်ကြတာနဲတာမဟုတ်ဘူးရာနဲ့ထောင်းနဲ့ရှိတယ်တန်းစီတာကျန်စီလေး30သားစားဖို့အတွက်တော့ကျွန်တော်တို့ဘွားတွေအဲ့ဒီလိုတန်းစီဒီမှာစားနေရတယ်ဘွားအဲ့ဒီလိုဘွားကြောင်းလုံနေတာအကိုလုံနေရမဟုတ်ဘူးအမတို့လုံနေရမဟုတ်အကိုတို့လုံနေရမဟုတ်ဘူးအမတို့လုံနေရတယ်လူရောက်ပါလေလို့ဒါကြောင့်မို့ဒီလိုအဖြစ်ဆိုးမျိုးတွေရနေပြီကျွန်တော်တို့လူမျိုးတွေတူးချင်းတော်၎င်းတယောက်ချင်းတော်၎င်းတတိုင်းပြည်ပြည်လုံးတော်၎င်းလုံမြောက်ဖို့အတွက်ကတူးချင်းတယောက်ချင်းတတိုင်းပြည်ပြည်လုံးကဒီသူရောက်မှဒီကိုဝိုင်းဝန်းတိုက်မှတာလေကျွန်တော်တို့ဆိုရပြောတဲ့ဟာလေအဲ့ဒါဝွကျွေးမို့ဒီကောင်လေးကရောက်မှဘူးကြောင့်ကျွန်တော်တို့ခံစားနေရအဲ့ဒါကိုဝွကျွေးလို့မပြောနဲ့ဘာသာရေးစကားမှာအဲ့ဝွကျွေးဆိုတာမဟုတ်ဘူးအဲ့ဒါကျွန်တော်တို့မကောင်းတာလုပ်ခဲ့လို့မသိကျွန်တော်တို့ကမကောင်းတာကြီးပြန်ခံနေရတဲ့ပုံစံမျိုးဖြစ်တယ်မဟုတ်ဘူးကျွန်တော်တို့ခုမကောင်းတာကြီးဖြစ်နေတာအဲ့ဒီမကောင်းတဲ့ကောင်ကြီးအုပ်ချုပ်နေလို့ကျွန်တော်တို့မကောင်းတာကြီးဖြစ်နေတာအဲ့ဒါကြီးကကျွန်တော်ဝေကျွေးဖို့အဲ့ဒါဝေကျွေးလို့ခင်ဗျားတို့ကမထည့်တယ်နော်ဘာသာရေးစကားမှာတော့ဝေကျွေးဆိုအဲ့ဒါကြီးကဘုံတစ်ခါတည်းတစ်ခါတည်းကျွန်တော်ဘာသာရေးစကားလုံးနေရဟိုဂျင်းစကားတွေပဲဗျာနော်ကျွန်တော်တို့ဖြည့်သိမ့်ဖို့အတွက်စကားတွေကိုဖြစ်နေတယ်အဲ့ဒါပုံကြုံးပြီးမရှိဘူးခုကျွန်တော်တို့ငတ်နေတာကျွန်တော်တို့ပြတ်နေတာကျွန်တော်တို့ဒီအသေးသေးနေရတာအတက်ခံနေရတာကျွန်တော်ဝွကျွေးမဟုတ်ဘူးကျွန်တော်အတိတ်ဘဝလုပ်ခဲ့တဲ့ဝွကျွေးမဟုတ်ဘူးဒီမအေးလို့ညှုပ်နေတဲ့ဒီသူရောက်မှနေအုပ်ချုပ်ထားလို့ကျွန်တော်ခံစားနေရအဲ့ဒါကြီးကဝွကျွေးမဟုတ်ဘူးဒီကောင်လေးမရှိကျွန်တော်တို့အဲ့ဒါတွေအကုန်လုံးပြတ်တယ်ကောကျွန်တော်စီးရဲမှုတွေစီးရဲမှုတွေငတ်ပြတ်မှုတွေဝဲတင်မှုတွေအကုန်လုံးလောက်ကန်ရှားပါမှုတွေဟုတ်ကဲ့ဟုတ်ကဲ့ဆောင်းနေကြီးပြတ်လက်မှုတွေအကုန်လုံးကဒီမတူတော်သူရောက်မှနေကျွန်တော်တို့ဘောမှာလွှမ်းမိုးချုပ်ချယ်ထားလို့ကျွန်တော်တို့ဒီကုလခံနေရအဲ့ဒါဝွကျွေးပုံတချို့ကျွန်တော်ဘာသာရေးလောကအိုးမကောင်းတာလုပ်လို့မကောင်းတာဖြစ်တာပဲခဏပြောက်တာတော့မှခဏခိုးခဲ့လို့ဆိုတာဖြစ်နေသေးတယ်ဗျာအဲ့အဲ့လိုခံယူနေသလိုတိတ်ပြီးတော့အဲ့ပေါ်မှာကျွန်တော်သွားပြီးတော့တိတ်ပြီးတော့အလေးမထားနဲ့ဟိုဘာသာရေးကကုသလောကမှာကုသလောကဆိုတော့ကျွန်တော်ကအဲ့လိုဖြစ်သေးတဲ့စကားတွေများလာရင်အခုကျွန်တော်တို့ဒိညာကြီးတွေနဲ့အပြစ်ခံတယ်ဗျာအမြောက်ကြီးတွေနဲ့ခလေးကြီးကိုဝင်ဆောင်မိခင်ကြီးတကြီးရွယ်ဦးတွေအတုံးတုံးအယုံယုံချီပြက်လက်ပြက်ခေါင်းပြက်အကုံတို့ဥထွက်နော်အေးလက်တော်ကရရဆက်ဆက်တက်ခံနေရတော့ဝွကျွေးလို့ဘုရားပြောပါလေ
အဲ့ဒါဝွေချွေးမဟုတ်လေဒီမအေးလိုးတွေလုပ်နေတာလေဒီကောင်းလေးကျွန်တော်တို့ကိုနှိမ့်ဆက်နေတာညှိပန်းနေတာအနိုင်ကျင့်နေတာအဲ့ဒီလိုညှိပန်းနေတာနှိမ့်ဆက်နေတာအနိုင်ကျင့်တာတွေကိုကျွန်တော်တို့ကအော်ငါတို့ဝွေချွေးရှိလို့ခံရတာပါကွာသူသိသိရဟုတ်တယ်ခပ်ပြရောကျွန်တော်တို့ကအဲ့လိုဖြစ်သိနေအဲ့ဒါဝွေချွေးမှမဟုတ်တာဒီကောင်းလေးကျွန်တော်တို့ကိုလုပ်နေတာဒီအနိုင်ကျင့်နေတာစော်ကားနေတယ်နှိမ့်ဆက်နေအဲ့အနိုင်ကျင့်နေတယ်စော်ကားနေတယ်နှိမ့်ဆက်နေတယ်ကောင်းနေဘူးကျွန်တော်တို့ကတုံ့နိုင်နိုင်တနေကြအဲ့ဒါဒီအလုံးကအကုန်လုံးငြင်းညံ့သွားမှာအဲ့ဒါဝွကျွေးဖို့အဲ့ဒါကြီးကိုလေငန်နဲ့ပြစ်ခံရလေအိုးဝွရှိလို့ခံရတာပါကွာဟာတိုင်းပြည်ရဲ့အုပ်ချုပ်နေတဲ့ကောင်ကအသိမရှိပညာမရှိဗယမရာအုပ်ချုပ်လူမိုက်ဆန်ဆန်ပောက်ကြီးရလုံအဲ့တော့တိုင်းပြည်ပြည်သားတွေက40-50%တိုင်းဒီကတည်းကရဖို့တော့တန်းစီနေရတာအဲ့ဒါကြီးကိုကိုကျွေးလို့သွားပြောရင်ပြောတဲ့ကောင်ပါလာရိုက်ကြလိုက်မေးဟုတ်တယ်ဟုတ်တယ်ကိုကျွေးတော့မဟုတ်ပါဘူးတကယ်ပြောရမှန်ပါလေကေဒါဆိုရင်တော့နောက်ဗီဒီယိုဘိုးမပုတ်ပြမတွေကိုဆုံးမနေတဲ့အကူကြီးတစ်ချက်တော့ချီအောင်မိမိုးခိုင်ဆိုတဲ့ကောင်မမိမိုးခိုင်ဆိုတဲ့ကောင်မနေရတအားနဲ့ပြုံနေတာပေါ့ဟုတ်လားနေပြောတာပါလေအဘပြုံနေတာလေမြင်ရမယ်တနေ့ကျရင်တနေ့ကျရင်အဘပြုံနေတာလေမြင်ရမယ်ဟုတ်လားနေပါပြုံးတာကကောင်းချင်းပြုံးတာမဟုတ်ဘူးအဝယ်စီးကျိုးကတ်မဲ့ပြုံးရတာနော်နေပါပြုံးနေတဲ့ပြုံးကအဝယ်စီးကျိုးကတ်မှာအကူကြီးလေနေလို့နေတော့ပါလုံးလိုက်တာဟင်အေးမှဆိုလဲထောင်တွင်အချင်းထဲကိုတွားပြီးချလိုက်တာဘလူတီတီတော့နင်းအဘသားတွေဖေးကုန်တာမဟုတ်လားဟင်စစ်တုပ်ပန်းတွေပြီးရင်ဟိုမှာ ABCD တောင်မှမတက်သေးတဲ့ကလေးတွေဟိုမှာနိုးတောင်မကင်တက်သေးတဲ့ဘိုက်တွေကမထွက်သေးတဲ့ကလေးတွေနော်မိခင်တွေကလေးမိခင်တွေလင်းရင်လည်းဘုံသွားကျဲတယ်ပြည်သူတွေပဲတည်တာတေတာနော်မိမခန့်ရဲ့ပြည်သူတွေပဲတေတာဒိုင်းနေတာလက်နဲ့ကိုင်းနေ PDF တွေတေလားမတေဘူးဒိုင်းနေတာလက်နဲ့ကိုင်းနေ PDF တွေကပါတယ်ဘယ်တော့မှမြို့ထဲမှာမနေဘူးနော်မြို့ပြင်မှာပဲနေတယ်အခုတော့နင်းအပပြုံးတဲ့အပြုံးလေးဟာအာကုတော်အပြုံးနော်ဝယ်ဒီယူကမယ်အပြုံးကြည့်လားနင်လဲပြုံးတာအဲ့ဒီအပြုံးကတနေ့တော့နင့်ပေါ်ပုံလာလိုက်မယ်ပုံလာတဲ့အခါကျမှအဘောင်းမုံလိုက်တာဆိုတဲ့သက္ကလုံနင့်ဖြစ်လာလိမ့်မယ်နော်ကြားလားမိမိုးခိုင်ဟိုတစင်ဦးကြံနေတယ်နော်တစင်ဦးတယောက်လဲတတိထားကြားလားနင်လဲတအားနဲ့ဆောင်းထားလိုက်တာနင်ဒီလောက်ဆောင်းထားနေလက်ဝဆောင်းနဲ့တိုက်ပါလားလို့တစင်ဦးရဲ့ဟမ်တစင်ဦးနင်လဲတတိထားနော်နင့်ကိုနင်တို့ကိုမိလို့ရတော့လေတကယ်အဟုတ်တော့ထုံးဆွဲပြီးတော့မှအဆက်နဲ့လောင်ထဲမယ်နော်ဒီလိုတောက်တော့ဆွဲတော့မှအဆက်ထဲရအောင်အဆက်နဲ့လောင်ထဲမယ်ဒီလိုတော့ပေါ့ရောနော်တတိထားကြားလားဒီလိုအိုက်ဆောင်ထားနေကြတာတော်တော်ဆောင်ထားနေကြလားဟင်နော်ဟင်ဒီလောက်တောင်လူတက်နေတဲ့ငရဲသားကိုအဝယ်စီးဂျိုးကတ်မဲ့ကောင်ဒီလိုအားပေးအားမြောင်းနေလုံနေကြတာဟင်လေနေနဲ့ဘုံချောက်ကျဲတာမြို့တွေရွာတွေနယ်တွေကိုဟင်အဲ့ဒါ PDF တွေရှိတဲ့နေရာတွေမဟုတ်ဘူးတိုင်းနာလက်နဲ့ကန်ရှိတဲ့နေရာတွေမဟုတ်ဘူးဒီနုတတိချီတဲ့ဆိုလည်းရင်နဲ့ဘုံမကျဲနဲ့လေလေခွေးထဲမှာထွက်လိုက်ပေါ့တနက်ကချင်းချင်းတိုက်ကြမယ်တိုက်ရဲလားမတိုက်ရဲပဲနဲ့လေရင်နဲ့ဘုံချောက်ကျဲပြီးလူတွေပဲမှန်ကလေးတငယ်တွေထိနော်အဲ့ဒါဟုတ်တယ်ကိုကြည့်ပြောတာဒါလက်ခံတယ်မိတ်လည်းမိတ်တယ်ဒါလေးစားပါတယ်ဒီဘိုးမပုတ်ပြမနှစ်ကောင်ကိုလည်းအဲ့ဒါထက်ပြောင်းလို့ချင်းလေကွာကျွန်တော်ဆိုတကယ်ဥစုံကွာမင်းတမီလူလူပါလို့လို့ထင်တော့ကွာမျက်နှာကလည်းကွာကိုယ်မျက်နှာနဲ့ပြောရင်းနဲ့ကျွန်တော်စိတ်တူလာပြီကွာတကယ်ပဲပါရိုက်ချင်တော့ကွာနော်တကယ်ပဲကောင်မကျွန်တော်ဆိုတားရုံနဲ့ကောင်မတင်မကင်းငင်းပြတီအတင်မကင်းကမျက်နှာကြည့်ကွာစပတ်အင်းပြောတော့ပါဘူးsorry ဟုတ်ကဲ့ပါတော့ချင်းတော့ဒီနေ့တင်ဆက်မှုကတော့ဒီလောက်ပါပဲကျေးဇူးများချစ်တင်ပါတယ်ကျမကြီးခုစိတ်ကြပါ I love you all. God bless you all. Thank you for your time.